Hello မလားခင်ဗျကျွန်တော်ဒီနေ့ပြပြသွားမယ်နော်ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝိုင်အောင်ဖြစ်နေပါတယ်ဒီ page ကိုနာမသိနားမလဲပဲနဲ့သူရဲ့ page မှာဘလို့ post တင်ခဲ့မိတယ်ဘလို့အမှားမျိုးတင်ခဲ့မိတဲ့အတွက်ကြောင့်မို့သူရဲ့ page quality အဝိုင်အောင်ဖြစ်သွားခဲ့တယ် page quality အဝိုင်အောင်အစမ်းဖြစ်အောင်ဘလို့ပြင်သွားရမလဲ Facebook တင်ဖို့ဘလို့ request ပြုတင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီ video အားလုံး step by step လို့ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page ကိုကျွန်တော်တခြားစစ်စစ်ကြည့်တဲ့ချိန်မှာတော့ဒီ page ကိုနာကိုပိုင် video မဟုတ်ဘဲနဲ့အခြား website အခြားတင်ရ video တွေအလွယ်တကူ download ဆက်ပြီးတေချာ edit မလုပ်ဘဲနဲ့သူရဲ့ page မှာတင်ပြီးသွားတဲ့အတွက်ကြောင့်မို့သူရဲ့ page ကိုအဝါဖြစ်တတ်ခဲ့တယ်။အဲ့ဒီအဝါရောအစင်းအပြန်ဘလို့ပြပြင်သွားရမလဲဆိုရင်ကျွန်တော်ဒီ setting တစ်ချက်နေတော့မယ်။ပြီးရင် new page spin တစ်ချက်နေတော့မယ် page ကိုတစ်ချက်တော့မယ်ဆိုရင်ဒီမှာ strategy ဒီမှာ page ကိုအဝါဖြစ်တတ်ခဲ့တယ်။ပထမ step အနေနဲ့ကျွန်တော် page ကိုဒီအကြောင်းအမျိုးမျိုး error တက်တော့ခဲ့တယ်။အနည်းအဝါရော error တက်တော့ခဲ့တဲ့ဆိုရင်ကျွန်တော် page မှာ post အသစ်တွေ content အသစ်တွေ video အသစ်တွေဘလောက်ပဲတင်တယ်လူအများစီအများပဲလေဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach rate movement ကျတာခဲ့တယ်။အဲ့ကဲလို့ကျွန်တော် page ကဇေယျနဲ့ page တစ်ခုဖြစ်တယ်ဆိုလို့ရှိရင်အယောင်ဝယ်ပါနဲ့ကြာတော့ခဲ့တယ် live stream နဲ့ပြီးဇေယျနဲ့ live stream နဲ့ပြီး gain ဆော့တယ်ဆိုရင် live stream မှာ viewer ပါနဲ့ကြာတော့ခဲ့တဲ့ active view set လို့ရပါတယ်ဒီ page ကဘာကြောင့် strategy ဒီမှာ page quality အဝါဖြစ်တော့ခဲ့လဲဆိုရင်ဒီ page ကျွန်တော်အားလုံးအသေးစိတ်စစ်စစ်ကြည့်တဲ့ချိန်မှာတော့ဒီ page ကကိုပိုင် video မဟုတ်ဘဲနဲ့အခြား website မှာတင်ထား video အခြား internet အခြား page မှာတင်ထား video တွေအလွယ်တကူ download ဆိုပြီးတေချာ edit မလုပ်ဘဲတင်တဲ့အတွက်ကြောင့်သူရဲ့ page မှာ strategy ဒီမှာ page quality အဝါဖြစ်တော့ခဲ့တယ်ဒီ page ကတေချာလေးပြပြရှင်းပြတဲ့ချိန်မှာဒီ page အားလုံးနားလေသဘောပေါက်မှာ copy video copy content တွေကိုဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုပြီး video နဲ့အသေးစိတ်ရှင်းပြတဲ့ချိန်မှာဒီ page အားလုံးနားလေသဘောပေါက်မှာသူရဲ့ page မှာတင်ထားတဲ့ video အားလုံးဖြတ်ပြီးမှကျွန်တော်တို့ပြတဲ့အတိုင်းတေချာ edit လုပ်ပြီးတင်ထားတဲ့ချိန်မှာအခုအားလုံး video copy လုပ်กินတဲ့အတွက်ကြောင့်ဒီ page ကလည်း request ပြုတင်ဖို့အစစ်အသစ်ဖြစ်တဲ့အတွက်ကြောင့်ဒီနေ့ဒီ video မှာ request ပြုတင်ဖို့ဒီနေ့ပတ်သက်ပြီးအားလုံးအသေးစိတ်ကျွန်တော်ပြပြပေးမယ်နောက်တစ်ခုဒီ page အမှားကြတော့သူရဲ့ page မှာတင်ထားတဲ့ content post တွေကိုသူကိုယ်တိုင်ပဲအခြား group ပေါင်းများစွာ group 450 460မှာ share လုပ်ပြီးသွားတဲ့အတွက်ကြောင့် tag ခါတလဲလဲ share လုပ်ပြီးသွားတဲ့အတွက်ကြောင့် page က reach rate movement ကျမှာအဲ့ဒါတခုမှတခုတက်တဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအကယ်လို့ကျွန်တော် page မှာတင်တဲ့ content ကလူအများစီချက်ချင်းရောက်စေချင်တယ်ဆိုရင်တော့ page မှာ visa က add လုပ်ပြီးမှ boost လုပ်ပြီးသွားမယ်ဆိုရင်အရင်အဆင်ပြေတယ် boost မလုပ်ဘဲနဲ့အခြားနည်းနဲ့သွားမယ်ဆိုရင်ကျွန်တော် page အနေနဲ့အများ reach ဖြစ်တဲ့အတွက်ကြောင့်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်ပြီဒီ page နဲ့ဖြစ်ပြတဲ့ဥစ္စာနဲ့ပတ်သက်ပြီးနားလည်ပြီဆိုရင်ဒီ page ကျွန်တော်တို့ဘယ်လို request ပြုတင်ပြီးသွားရမလဲအားလုံးကျွန်တော်ပြောပြပေးမယ်အဲဆိုကျွန်တော်ဒီဥစ္စာချက် screenshot ဆွဲလို့ပြီးသားခဲ့ပြီဆိုရင်ကျွန်တော် request ပြုတင်ဖို့ link တစ်ခုဖွင့်လိုက်ရှိတယ်ကျွန်တော် link ထက်ကျွန်တော်ဒါရိုက်ရတော့ပြမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီးဆို promote ချက်နေပြီးတော့မယ်ဒီ page က copy post copy content တင်တဲ့အတွက်ကျွန်တော် copy tab ပေါ်နေ copy video တွေ edit လုပ်ပဲတင်တဲ့အတွက်ကျွန်တော်သူရဲ့ page straight TV အဝါဖြစ်တဲ့အတွက်ကျွန်တော်ဒီနေရာမှာဖြစ်မနေ request ပြုတင်သွားမယ်အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်ကျွန်တော်တို့ request ပြုမတင်ရင်ကျွန်တော် page အင်းနဲ့စစ်ဆေးပါကျွန်တော် page မှာဘယ်နေရာ copy post ကျန်နေတယ်ဘယ်နေရာ unoriginal content duplicate content reuse content repurpose content ကျန်နေတယ်အဲ့ဒီကျန်တဲ့ content တွေအားလုံးဖြတ်ပြီးမှ page ကလုံးဝတန်းရှင်းပြရတော့ပြီး page မှာ admin အသစ်ခန့်ပြီးမှ video တင်တာ4-5 6ခုပြည့်သွားခဲ့ပြီဒါမှမဟုတ်အလုပ်လုပ်တာ4-5 6ရက်ပြည့်သွားခဲ့ပြီဆိုမှအဲ့ဒါမှကျွန်တော် request ပြုတင်လို့ရတယ်ဒီ page ကကျွန်တော်တို့ service အထားတာဆိုရှင်ဒီနေ့နဲ့ဆိုရင်10ရက်လောက်ရှိတဲ့အတွက်ကျွန်တော်ဒီ page မှာအားလုံးတင်တာ right ဖြစ်တဲ့အတွက်ကျွန်တော်တေချာလေး request ပြုကျွန်တော်တင်ပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာ page နာမည်ရေးထည့်သွားမယ်အတွက်ကျွန်တော်သူရဲ့ page ဒါလိုက်သွားလိုက်ပါမယ်ဒီနာမည်လေးတစ်ချက် copy ပြုမယ်ပြီးလို့ရှိရင်ဒီနာတစ်ချက်လာပြီးမှကျွန်တော်ဒီမှာ page လုပ်ပြီးထည့်သွားမယ်နောက်တစ်ခုကျတော့ကျွန်တော်လက်ရှိသုံးတဲ့ email တစ်ခုထည့်သွားမှတော့ကျွန်တော်ဒီ email ရိုက်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမှာကျွန်တော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဒီ page link ကိုတစ်ချက်ပြန် copy ကူပြီးဒီမှာတစ်ချက် page လုပ်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ request ပြုတင်မှာစာသားပါမယ်ကျွန်တော် page ကဘာကြောင့်ဒီပုံစံဖြစ်သွားခဲ့လဲဆိုတော့အားလုံးအသေးစိတ် explain လုပ်ပြီးသွားမယ်အတွက်ကျွန်တော်အားလုံးအစင်းနဲ့လောက်တာစာသားရှိတဲ့အတွက်ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ကူပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာချက် page လုပ်မှာအခုနောက်တော့ page quality အဝါဖြစ်တဲ့ screenshot ဆွဲပြီးမှကျွန်တော်ဒီနေရာတစ်ချက်ထည့်သွားရပါမယ်ကျွန်တော်ဒီမှာထည့်လို့ပြီးသားခဲ့ပြီကျွန်တော်နည်းနည်းလေးအောက်ဆင်းတော့ခဲ့မှာကျွန်တော်ဒီဥစ္စာတစ်ချက်နေမှာကျွန်တော်ဒီစာလေးပဲတစ်ချက်ပြန် copy ပြုမယ်ပြီးရင်ကျွန်တော်ဒီနေရာတစ်ချက် page လုပ်ထည့်ပြီးမှ send ဆိုတာနေလိုက်ပါမယ်ကျွန်တော်ဒီမှာခဏစောင့်မယ်ဆိုတော့ I'm not robot ကျွန်တော်တစ်ချက် click လုပ်ပြီးသွားရပါမယ်ပြီးလို့ချင်း submit ဆိုပြီးသွားရပါမယ်ခဏလေးစောင့်ပြီးနည်းနည်း routine ဖြစ်နေ file set နည်းနည်းကြီးသွားခဲ့ပါတော့တကယ်လည်းပြောလို့ဆိုတော့1500အမြောက်1000 size ဖြစ်ရမယ်အခုကျဒီလိုနည်းနည်းလေးကျွန်တော် screenshot file နည်းနည်းကြီးသွားခဲ့ပါတော့ okay ကျွန်တော်ဒီမှာဆိုရင် from submit successfully ဆိုကျွန်တော်ပို့တာလုံးဝအောင်မြင်သွားခဲ့ပြီပြီးလို့ရှိရင် Facebook team ဘက်က check out လုပ်ပြီးမှကျွန်တော်တို့
email မှာ respond လုပ်ပြီးလာမယ်တကယ်လို့ကျွန်တော် page က change ချက်တစ်ခုခုကျန်သေးတယ်ဆို email တစ်ဆင့်ကျွန်တော်ပြန်မှာ report ဆက်ပြီးတင်ပြီးသွားရပါမယ်ကျွန်တော် page ကိုပြန် fix လုပ်ပြီးပါနော်ဒါပေမဲ့ဒီ page ကျွန်တော် page လေး fix လုပ်ထားတဲ့အတွက်ကြောင့်ကျွန်တော်ဒီကနေ okay နေပြီးသွားလိုက်ပါမယ်ဒီ page ကနောက်ထပ်ဘာမှတော့လုပ်စရာမရှိဘူးပေါ့နော် okay ဒီနေရာပြီးပြီဆိုရင်ကျွန်တော်နောက်ထပ်နေရာဒီကိုဆက်ပြီးသွားပြီးတင်ရပါမယ်အဲ့တော့ကျွန်တော် direct သွားလိုက်မယ်ဒီနေရာတစ်ချက်ရောက်ပြီဆိုရင်ကျွန်တော်ဒီ user တစ်ချက်နေမှာနည်းနည်းအောက်ဆင်းသွားမယ်နည်းနည်းအောက်ဆင်းသွားပြီဆိုကျွန်တော်ဒီမှာ page တစ်ချက်ရွေးထည့်ပြီးမှကျွန်တော် affiliate မှာစာပါပါနော်ဒီစာကတစ်ချက်ပြန် copy ပြုမယ်ဒီနေ့ချက် page လို့ထည့်ပြီးမှကျွန်တော်ဒီနေရာ direct သွားမယ်ဒီ screenshot တစ်ချက်ပြန် attach လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ submit ဆိုပို့လိုက်မယ်submit ပို့လို့ပြီးတော့ခဲ့ပြီဆိုရင်တော့နောက်ထပ်တင်နေရာတွေကိုဆက်ပြီးတင်ပြီးတော့ရပါမယ်ဒီ page ကဘာကြောင့်3ချိန်တွေကိုဆက်ပြီးတင်ပြီးတော့လဲဆိုရင်တော့ဒီ page က copy post copy content တင်တယ်ပြီးလို့ရှိရင် sharing ဘာလာလုပ်တယ်ပြီးလို့ရှိရင် copy တက်ပုံတွေ edit လုပ်ပဲတင်တဲ့အတွက်ကြောင့်မို့ဒီ page မှာအမားတွေ repeatedly ထပ်ခါတလဲလဲလုပ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီ3နေရာတွေကိုဆက်ပြီးတင်ပြီးတော့ရတယ်တချို့ page တွေနဲ့နေရာတင်နေရာတင်ပြီးတော့ရပါတော့ဒါပေမဲ့ဒီ page ကနည်းနည်းဆူဆူရွားရွားမှရှိတဲ့အတွက်ကြောင့်မို့ကျွန်တော်ဒီစာလေးလုပ်ပြီးတော့ရပါမယ်ကျွန်တော်ဒီနေ့ချက်ရမယ်ဆိုရင်ကျွန်တော်ဒီမှာဆိုရင် page ရဲ့ link ထည့်တော့မယ့်အတွက်ကြောင့်မို့ကျွန်တော်အဲ့ page link ချက် copy ပြုလိုက်ပါမယ်အခုနောက်တော့ကျွန်တော်ဒီမှာထည့်ထားတဲ့အတွက်ကြောင့်မို့ဒီဥစ္စာလေးပဲတစ်ချက် copy ပြုမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာချက် page link ထည့်မယ်နောက်တစ်ခုကျတော့ဒီမှာ equal cpu တင်အောင်စာတာပါနော်ပထမတော့ဒီစာတာတင်တယ်ဒုတိယတစ်ခါလည်းဒီစာတာတင်တယ်တတိယတစ်ခါမှာကျွန်တော်ဒီစာတာလေးပဲတစ်ချက် copy ပြုမှာနောက်ဒီနောက်ချက် page လို့ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်အခုနောက်တိုင်းပဲကျွန်တော်ဒီ page quality အဝါဖြစ်တဲ့ screenshot တစ်ချက်ပြန်ထည့်မယ်ထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာ chapter ကိုဖတ်တော့လေကျွန်တော်ဘာကြောင့်ဆိုမှဖြစ်တယ်ဆိုတော့အကြောင်းနဲ့ပတ်သက်ပြီးဒီ request submit တဲ့အခါမှာစလုံးအသေးအကြီးမှာလို့မရဘူး facility မှာလည်း auto system နဲ့တော့တဲ့အတွက်ကြောင့်လုံးဝ mistake လုပ်လို့မရပါဘူးเนาะပြီးလို့ရှိရင်ကျွန်တော်ဒီက sensor ပို့မယ် from submit successfully ဆိုကျွန်တော်ဒီ set တစ်ချက်နေလိုက်မယ်ဆိုရင်ဒါကျွန်တော် Facebook team တဲ့ကို request submit တင်လုံးဝအောင်တော့ခဲ့ပြီတကယ်လို့ကျွန်တော် Facebook team နဲ့ live chat ထိုင်သွားချင်တယ်ဆိုရင်နည်းနည်းအဆင်တော့မှဒီ set တစ်ချက်နေမှာ live chat ထိုင်တော့ရတယ်ဒါပေမဲ့ဒီ page ကိုကျွန်တော်ကိုယ်တိုင်တခြားလေးစစ်ဆေးပြီးမှနှစ်ကျင်တိတိစစ်ဆေးပြီးမှလုပ်ထားတဲ့အတွက်ကြောင့်မို့ဒီဥစ္စာလုံးဝအောင်သွားမယ်အကယ်လို့တစ်ခုခုဆိုလို့ရှိရင် Facebook link နဲ့ email မှာတစ်ဆင့် respond လုပ်ပြီးလာမယ်အဲ့ဒီ email တစ်ချက်ကြည့်ပြီးကျွန်တော်ပြန်မ request ပြီးပြန်တင်တော့ဒီ page ကလုံးဝအောင်သွားမယ်အခုလို့ကျွန်တော် request ပြီးတင်ပြီးတော့တဲ့ဆိုရင်ဒီ page မှာ content အသစ်တွေ post တွေ blog တွေနဲ့ reach rate engagement ကောင်းအောင်မရောက်မယ် page share recommendation ပွင့်လာခဲ့မှာပေါ့နော် page quality ဝါတဲ့ဥစ္စာ same ဖို့နည်းနည်းတော့ကြာမယ်ဒီဥစ္စာ same တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ video ဖြစ်စေ screenshot ဖြစ်စေကျွန်တော် live လုပ်ပြီးကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်တယ်တကယ်လို့လူချင်းမင်းတို့လည်းတင်တဲ့ဘာနဲ့ test နဲ့ဆိုရင် upper fiber နဲ့ percent content လုံးမမြင်မြင်နိုင်တယ်ဒါမှမဟုတ်လည်းဒီ service ဘာနဲ့ joining လုပ်ချင်တယ်ဆိုရင် upper fiber နဲ့ percent content လုံးမမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်